ဒီပုံကမြန်မာနိုင်ငံရဲ့အတန်လုံးဖြစ်တဲ့ပကံရဲ့ညနေနေဝင်ချိန်ပုံဖြစ်ပါတယ်အဲ့တော့ထုံးစံတိုင်းပဲကျွန်တော်ဒီပုံကိုကိုယ်ကနေပြီးတော့တွားပြီးတော့ရှာရတာဖြစ်တဲ့အတွက် credit ပေးပါတယ်အဲ့တော့ဒီပုံမှာပါတဲ့နေဝင်ချိန်မှာတုံထားတဲ့အကြောင်းတွေကိုကျွန်တော်ကနေပြီးတော့နေထွက်ချိန်ဖြစ်အကြောင်းပြောင်းပြီးတော့ရေးပါမယ်။ဘာနဲ့ရေးပြမလဲဆိုရင်တော့ pastel နဲ့ရေးပြပါမယ်။အဲ့တော့ pastel ကဘာ pastel လဲဆိုရင်တော့ digital pastel ပါအပြင်က pastel အတိုင်းပဲလုံးဝချွတ်စွတ်တူတဲ့ digital pastel သုံးပြီးတော့ရေးပြမှာဖြစ်တဲ့အတွက်နေဝင်ချိန်ရှုခင်းကနေနေထွက်ချိန်ရှုခင်းပုံဖြစ်အကြောင်းပြောင်းတာအောင်မြင်မလားဆိုတာကိုတော့စိတ်ဝင်စားတယ်ဆိုရင်တော့ like ပါကြည့်ရှုပေးလို့ရပါတယ်ခင်ဗျာ Oh my god! Wow! ကျွန်တော်ရဲ့ YouTube channel ကိုအခုမှစပြီးတော့ကြည့်ရှုနေတဲ့သူတွေပါလဲဆိုရင်လည်းsubscribe လုပ်ပေးလို့ရပါတယ်ဗီဒီယိုတဲ့နိုင်မှာသိရအောင် Vena Notification လေးပါနှိပ်ထားပေးလို့ရပါတယ်ကျွန်တော်အားပေးခြင်းနဲ့ဆိုရင်တော့ VPN လေးနှစ်တကွာ VPN လေးဖွင့်ပြီးတော့ကျွန်တော်ကူမြပြထားတဲ့စာတန်းထိုးလေးပါဖွင့်ပြီးတော့ကြည့်ရှုပေးလို့ရပါတယ်ခင်ဗျာ Okay ဒါဆိုရင်ကျွန်တော်တို့စပြီးတော့အကြောင်းပြောင်းလိုက်ရအောင်ဗျ